เอาเด้งเด้งหนึ่งเด้งเช็ดดาดันเนี่ยยังสาวหนึ่งเช็ดไม่ได้มาดูดูดูว่าคือเดี๋ยวนี้เราดูว่าเราบูรณาการเราสองเราสองเนี่ยคนเดียวกันไม่ใช่เหมือนกันไม่ต่างหรอกครับไอเราเจ้าเราเนี่ยเราดีดีเราเรื่องเราเอาดีตุ๊จีจี้อ่ะไม่รู้บ่าวบ่าวตะมี้แบบโปเปนี่ล่ะตุ๊ทะมิ้นนี่มะเนี่ยฉะโปแม่เปียวโลทะมิ้นแม่ไปอ่ะตะมี้อะหยังหิ้นเนี่ยณีไดโปเปเนี่ยนี่ตุ๊ตุ๊อ่ะฉี่ซ้องตัดแต่อจินฉี่แหละตุ๊บ่งอีโหจี้บ่าล่ะอะล่ะลွတ်แล่ปิดเด้ล่ะอะโซเลยอะล่ะโซเลยบ่าตะมี้โนนาวทะมิ้นโหหิ้นโหลาโปแม่ตุ๊โหดิไอ้ลามะคันเนาะอูเนาะอะบ่าดิมาใส่ช้านตาอองนี่อะบ่าโหซ้องให้ตะมี้อ่ะไล่ไม่ปิ๊ดสู่ไหนบู้เว้ยเว้ยဒီမှာသမီးတို့ကလေးတွေနေတိုင်းလာမှာနော်အခုခေါင်းကိုဆေးလိမ့်ဖို့အတွက်ရန်ကုန်ကသမီးကအလှမ်းပြီးတော့ပို့ပေးလိုက်တယ်ဘာအိုဟောရွှေတကားဆေးတယ်အရန်ကောင်းတာအဲအဲ့ဒါတွေ့ကြလာမယ်နော်နေတိုင်းဇက်တိုက်ဆေးထိုးနေလို့မဖြစ်ဘူးဗျအဲ့လိုပြောတာစိတ်ချမ်းသာလို့ဟုတ်ကဲ့အဲ့တော့ဘာဒီမှာနေဘာပဲသေးလဲသမီးလက်ထဲမှာပဲအသေးခံမယ်ဆိုအဘကလည်းတိုင်းမတိုင်းနဲ့လူရှင်တွေကလေကလည်းတိုင်းထိုင်ခါပို့နာတယ်တဲ့နော်အဘဟဲ့ဖျားတကူထပ်ပြီးဟိုကထပ်ခင်ပြီးလိုက်အဲ့အောက်ကနေပြီးကိုရီနာမှာစုအဘမလို့သေးလဲအစားမို့အတွက်လုံးဝပူစရာမလိုဘူးဗျနော်ဟိုကနေပဲပို့ပေးမယ်ဒီနေ့ဟိုတစ်ခေါက်နဲ့နှစ်ခေါက်အနည်းဆုံးလာမယ်နော်ဒီမှာညီမလေးတင်မိုးခိုင်လဲအိမ်ရှိအိမ်လေးတွေသူ့အပခက်တယ်ဗျဟုတ်လားဒေါခင်းစိုင်းကိုဒီအိမ်မော်မတက်နဲ့လို့ပြောခဲ့တော့မယ်နော်အဘစိတ်ချမ်းသာတယ်မလားဟုတ်ဒေါခင်စိန်ရဆောင်းကောင်းအောင်ကဆိုအဘစိတ်မချမ်းသာဘူးပေါ့မျက်လုံးမမြင်တော့ဟုတ်ကဲ့ပါဟုတ်ကဲ့သူ့အဖေလေးရတူပါအဖေလေးရှိတော့ပါရရှိတယ်အဲ့ကျွေးပါရတယ်ဆောင်းဆောင်းလည်းလုပ်ပါအဖမလုပ်ဘူးကုတဲ့ကြည့်ရကားမခေါ်ရမခေါ်ခေါ်တော့ဟုတ်ကဲ့ပါဟုတ်ကဲ့ပါအဘစိတ်ချမ်းသာအောင်နေပရိစိတ်နေနော်ပရိစိတ်ဖျားစားတာမြများယွနေသမီးတို့ဟိုကနေပြီးတော့ဒီနေ့ဟိုကလေးတွေကိုလူလန်းနဲ့လွတ်မယ်အိမ်ရှိမှလည်းညီမလေးကိုအပြည့်အထားတယ်အဖရင်ကအဲ့ညီမလေးတင်မိုးခိုင်မယ်လာလိမ့်မယ်ဒေါခင်စိန်အခုတခါနဲ့ပြောခဲ့မယ်လားဒေါခင်စိန်ဒီကိုမလာနဲ့တော့လို့ဒေါခင်စိန်မနေ့ကစောင်းစောင်းအောင်းအောင်းနေနဲ့လှုပ်တယ်ပြောတယ်ဒီကိုမလာနဲ့တော့လားကျမထမင်းရောဟင်းရောဟိုကပဲပို့တော့မယ်နော်အခုဒီမှာဒေါခင်စိန်ကပြောလို့မကောင်းအဲ့တော့အဝါမလုံးနဲ့တော့ဒီမှာယောက်ျားကြီးလည်းပြုစုနေရတော့သူကစိတ်မရှိတော့ဘူးကြာလာတော့ဟုတ်လားစိတ်မရှိတော့တာလားဒေါခင်စိန်ကျေးပါတယ်မနက်ကတော့ခြေထောက်ဆောင်သွားတယ်ဘိုးကြီးကသိတယ်တဲ့မသွားနဲ့တော့အိုင်အိမ်ကိုထမင်းလည်းဟိုကပဲပို့တော့မယ်လားဒီမှာအဘလည်းခွန်နေရသေးတယ်အဲ့ဒါပကံနေပိုင်းလွတ်ပြစ်ချတယ်အဲ့ဒါငရဲကြည့်တယ်ဒေါခင်စိန်ကကိုကြီးစားမယ်မကိုလင်ကြတော့ကိုထမင်းကိုခွန်နေပြီးတော့ဟိုမှာအသက်65နှစ်အဖိုးကြီးကြတော့ပကံနေပိုင်းလွတ်လေပြစ်ချတယ်ဆိုတော့ဒေါခင်စိန်တော်တော်လွန်နေပြီအဲ့တော့ကို့အိမ်မှာပဲကိုနေတော့အဘအိမ်ကိုလုံးဝမသွားနဲ့တော့တက်လည်းမတက်နဲ့တော့အိမ်ရှင်းနဲ့လွှဲလိုက်တော့မယ်အခုဒီနေ့လာညီမလေးတင်ဖို့ခိုင်ညီမ2ရက်စာ9ပို့ပေးထားတယ်16တုံးဖို့တွေ့ထားတယ်အဘဖို့8တုံးဒီအိမ်မုတ်9တုံးနော်ငါ့ကိုမမွှေးနေအောင်ချက်ပြီးပို့ထားတာအဲ့တော့ဟိုဘက်ကိုပို့လိုက်ဒီမှာယောက်ျားကိုချက်သားနဲ့တွေ့တာမလားဟဲ့ဗျာမနေ့ကစောစောင်ဝယ်ပြီးသွားတော့ဘာဝယ်ပြီးလဲမနေ့ကဝယ်ရပြီးငါဆုတ်ပြီးဩငါဆုတ်ကျမတို့ပို့တယ်ဟင်းလေးဩမကုံတော့မကုံတို့ကတော့ဝယ်မစားအောင်ငါတောင်းရောက်ပို့နာအဲ့ဒါတောင်းမှပဲဒီတန်းနောက်ကဘယ်တော့သိမှမမသိတဲ့အသက်ကြီးကိုတော်ကြီးမလိမ်ပါဘူးနော်ဟဲ့လားအဲ့ဒါရောခင်းဆိုင်မလိမ့်ပါဘူးကြော်ပြီးတဲ့ဟာငါဆွဲရမလို့ကြော်ပြီးတဲ့ကစားကောကောနော်ဒေါခင်းဆိုင်ဟိုဘက်တော့တောင်းမမြူနဲ့တော့လားအဲအခုကညီမလေးလားခက်ပြန်ခက်ထည့်သွားလိုက်တို့ရမလဲထားလိုက်တော့အဲသူ့ကိုအဝင်အတက်မခံတော့ဘူးပဲယုံဟဲ့လားနင်းလားမလားသူ့ကိုဟိုဘက်ကမတော်ခိုင်းရင်တော့နော်ဒေါခင်းဆိုင်ဒီအိမ်နိုင်လုံးအိမ်ရှိရညီမလေးကိုအပ်ထားတယ်နော်သူဒီကိုဝင်ထွက်လုံးလိမ့်မယ်ဒီအိမ်နိုင်လုံးအုပ်ချုပ်နေမလားဒေါခင်စိန်တခုမှမပြောနဲ့နော်ဘာလို့လဲဆိုကျမဒေါခင်စိန်ကခလေးစိတ်အစင်မပြေဘူးနော်အဘတွေကလည်းစိတ်ချိန်နေဆက်ဆံဟိုမှကြီးချက်ပွားကြောကျမလှုပ်ပေးထားတာညီမလေးလာလာသူတခုခုပြောတယ်ဆိုရင်အမကိုပြောနော်ဒေါ်ကြီးကတော့ဒီမှာပြောလို့အစင်မပြေလို့ရှင်ဒေါ်ကြီးရွာပြန်ပြန်မပြန်ဘိုးဘွားရိတ်တာပို့ပါမှာအဘဘိုးဘွားရိတ်တာအဘလိုက်ချင်သလားဒီမှာနေချင်းလားဘိုးဘွားရိတ်တာသွားချင်းလားဘူးလေအဘအာဟာဒီမှာမနေဒီမှာပဲနေမယ်ဟုတ်ပြီဒီမိကြီးအကြောင်းကြောင်းကြောင်းထားခဲ့ရင်ဘာငုံမလားဘယ်ငုံလဲဘယ်ငုံမလဲဟုတ်ပြီဒေါခင်မကျွရှိတယ်လားနော်အလူခံကျွေးမယ်အလူခံတော့မရတဲ့နောက်ဆုံးဝင်ဒီမှာအစီအပြေအောင်ရှာကျွေးမယ်လားအဲ့တော့ပြီးရောဒေါခင်ဆိုင်ကြားတယ်နော်အဘလည်းမငုံဘူးတဲ့ဒေါခင်ဆိုင်
โอ้เปลี่ยนลูกอ่ะเปลี่ยนตัวลูกอ่ะตัวน้าลูกอ่ะน้าโดนยังได้ปงแล้วไม่เจ้าเปลี่ยนมีอ่ะเปลี่ยนมีภาษาอุ้มเลยมันก็เปลี่ยนที่เดียวพูดได้เนาะ